2023ခုနှစ်ဇူလိုင်လ5ရက်နေ့မှာစတော့ချက်ပီဆူဟာအမေဆုံကနေအနားယူလိုက်ပြီးတက္ကပါလုံးကိုအံ့ဩတွားဆီးခဲ့ပါရီအခုတော့သူဟာဆီအိုမဟုတ်တော့ပဲအသက်တင်ငွေဒေါ်လာ213ဘီလီယံလက်ဝဲကျန်ခဲ့ပါရီသူဟာ9နှစ်လောက်ဆိုးပြီးတော့အနားယူလိုက်တာဖြစ်ပြီးအမေရိကကတာမန်ပင်စင်စားဝေးထက်182ဆလောက်ပူပြီးချမ်းသာပါရီဒီဘီလီယံနဲ့ချီတဲ့ငွေတွေကိုသူကဘာများလုတ်ပစ်တယ်လဲပြီးတော့အမေဆုံကလပ်ကနေထွက်ပြေးနောက်ဘလို project အစ်စ်တွေကိုလုတ်ကန်နေတာလဲနံပါတ်1ကုန်ကျစရိတ်များပြားလာတဲ့ question ပြည့်စဲမှုဒါကထူးဆန်းနေတယ်လို့ပဲဖြစ်ပါရင်သူအနားယူပြီးပထမဦးဆုံးအဓိကသုံးဆွဲခဲ့ရတာကတော့သူ့ရဲ့စနီမက်ကန်စီနဲ့ကွာရှင်ပြတ်စဲမှုပဲဖြစ်ပါရင်ဒါဟာတကယ်ကိုမှလင်းလင်းမမြန်ဖြစ်ပျက်ခဲ့တာပါတရားဝင်ကွာရှင်ပြတ်စဲမှုကြီးငါချက်ကတော့သူအနားယူပြီးတော့နောက်တနေ့မှပဲထုတ်ပြန်လာတာဖြစ်ပါရင်သူနဲ့အတူ25နှစ်နီးပါးအတူရှိလာခဲ့တဲ့မက်ကန်စီဘီဆူဟာသူ့ရဲ့ဆက်ဆံရေးကိုတရားဝင်အဆုံးတက်လိုက်တာဖြစ်ပါရင်ကွာရှင်ပြတ်စဲမှုအကြောင်းရင်းကိုမထုတ်ပြန်ပေမဲ့လည်းအဲ့ဒီအချိန်မှာအမေဆုံးဘီလီယံတထေကနောက်ထပ်မိမတယောက်တွေ့တွားတာလို့ကောလာဟလဝီပြန်နှံ့လာပါရင်နောက်ပိုင်းမှာဆိုတော့အနားယူသွားတဲ့ TV အစီအစဉ်တင်ဆက်သူလော်အန်ဆန်ရှက်နဲ့အချိန်ပေါင်းများစွာတွေ့ရှိပြီးတဲ့နောက်မှာပဲဒီသတင်းတွေကိုအတိပြုနိုင်ခဲ့ပါရင်နောက်ဆုံးတက်မှတ်ချက်အရကမ္ပဏီရဲ့400ခိုင်နှုန်းနဲ့ညီမျှတဲ့ကြက်ယင်းဒီမြုံနယ်မှုရ25ရာခိုင်နှုန်းကိုမက်ကန်စီကိုပေးရမှာဖြစ်ပါရင်400ခိုင်နှုန်းစွာကအမေဆုံရှယ်ယာရဲ့တန်း20ဝန်းကျင်တန်ဖိုးရှိတော့မက်ကန်စီကိုဒေါ်လာ38ဘီလီယံပို့ပြီးချမ်းသာသွားစေပြီးကမ္ဘာပေါ်မှာတတိယအချမ်းသာဆုံးအမျိုးသမီးဖြစ်သွားစေပါရင်နံပါတ်2အေယာမရွက်တင်ဘောနဲ့အများကြီးတင်းငယ်တဲ့ရွက်တင်ဘောအေယာမရွက်တင်ဘောအတွက်ကြက်ပြက်တက်မက်မှုကဘလောက်ထိပြင်းထန်တယ်လဲဆိုရင်သူအနားယူပြီးမိမအတွက်သူ့ရဲ့ဝင်ငွေတွေအထက်ကခွဲဝေပေးပြီးနောက်မှာတော့မှအသေးအံကိုလိုက်လံစုဆောင်ပေးပါရင်အမေဆုံစီကိုချက်ပြီးဆိုဟာရွက်တင်ဘောတိဆောက်ဖို့အတွက်ငွေအမြောက်အများသုံးဆွဲလိုက်ပါရင်ဒါကအချင်းနဲ့ပတ်သက်ရင်ချမ်းသာကြွားတဲ့လူတွေအတွက်ဖြစ်နေကြဖြစ်တဲ့လွန်ကဲတဲ့လှုပ်ဆောင်မှုပဲဖြစ်ပါရင်ဒါပေမဲ့လည်းရွက်တင်ဘောရဲ့ဒီဇိုင်းကမျက်လုံးလှုပ်ဆရာဖြစ်စေခဲ့ပေမဲ့အထူးသဖြင့်မလိုအပ်တဲ့အရာတွေချဲ့ကားပြင်ဆင်မှုကြောင့်ရရင်စဉ်သက်ဖို့နောက်ထပ်ရွက်တင်ဘောတစင်းလိုအပ်လာတာကြောင့်ပဲဖြစ်ပါရင်အဲ့ဒီဒီဇိုင်းမှာကအကြီးမားတဲ့ရွက်3ခုပါဝင်ပြီးဒါကရဟယင်စင်တက်ဖို့အတွက်စင်ခေါ်မှုဖြစ်စီကရွက်တင်ပေါ်တိုးတက်မှုမှာနှောင့်နှေးမှုတွေဖြစ်လာစေပါရီနံပါတ်3အင်ချမ်းမြေဘီဆိုဟာငွေအမြောက်အများသုံးဆွဲပေးမယ်လေသူ့ရဲ့ငွေတွေကိုတခြားယင်းဒီမြုံနယ်မှုမှာလည်းထည့်ဝင်တင်ပါရီတကယ်ကိုစေးကြည့်တဲ့ဒေါ်လာ568တန်းတန်တဲ့အင်ချမ်းမြေစေးကွက်ပဲဖြစ်ပါရီသူကရွက်တင်ပေါ်ရောအင်ချမ်းမြေရောနှစ်ခုစလုံးကိုမြတ်လို့ပါရီ1998ကဆီယက်တန်ပြည်နယ်ကမဒီနာမှာဒေါ်လာ10တန်းတန်တဲ့အိမ်တစ်လုံး2005ခုနှစ်မှာဆိုတော့ဒေါ်လာ50တန်တဲ့အိမ်ကြီးတစ်လုံးစတဲ့ဖြစ်စိတ်ကူးရန်ဆန်းဆန်းအိမ်ချမ်းမြေကွက်တွေကိုဝယ်ယူလိုက်ပါရင်ဒီ3နေရာကသူ့ကိုကန်းချေပြီးပေ330အထိဖြစ်လာစေခဲ့ပြီးတော့ဒါဟာသူ့အနေနဲ့စိန်ကြကြဘလောက်အထိနေရှင်တဲ့အကြောင်းပြသနေတာဖြစ်ပါရင်အဲ့ဒီကလေးကနေစလို့အမေရိကန်သဝန်လုံးကအိမ်ချမ်းမြေတွေကိုတန်းတဲ့ရှိအုံပြုပြီးဝယ်လိုက်ပါရင်ကိုဗစ်ရောဂါအဆိုးဆုံးအချိန်မှာဖော့တ်မန်ဟန်တန်အဇောက်ဦးကအိတ်ခမ်းသုံးခမ်းပါတဲ့ကွန်ဒိုကိုဒေါ်လာ16တန်းနဲ့ဝယ်လိုက်ဒီပါရင်အဲ့ဒီမတိုင်ခင်ကလည်းအဲ့ဒီအဇောက်ဦးကပဲအထက်23 22 23 24စတာဝေကိုဒေါ်လာတန်း80နဲ့ဝယ်ခဲ့ပြီးပါပြီဝါရှင်တန်မှာဆိုရင်တော့ခစ်ဆန်နဲ့ကာလိုရာမာအနားမှာအရင် test time ပြတိုက်ကိုဒေါ်လာ23တန်းနဲ့ဝယ်လိုက်ဒီပါရင်အဲ့ဒီနောက် 2020 ဇန်နဝါရီမှာတော့ကိုပိုင်တီးတန်းအတွက်နဲ့အဲ့ဒီပြတိုက်အနားကစတူယန်ပေ 4,800 ရှိတဲ့အိမ်တလုံးကိုဒေါ်လာ5တန်းနဲ့ဝယ်ခဲ့ပါရင်အနားယူပြီးတော့2023မှာဆိုတော့တီးတန်းအိမ်လေးလုံးအတွက်ဒေါ်လာ66တန်းသုံးပြီးပြီဖြစ်တဲ့သမိုင်းဝင်အဇောက်ဦးမှာပဲဒေါ်လာ23တန်းကိုသုံးဆွဲလိုက်ပြန်ပါရင်အဲ့ဒီနောက်တိတ်ကိုမိုက်တဲ့လှုပ်ဆောင်ချက်တွေလှုပ်ပါဟာဝိုင်အီကမာဝီမှာစီအကြီးဆုံးအိမ်ချမ်းမြေကိုဆက်လက်ဝယ်ယူလိုက်ပါရင်အဲ့ဒီအိမ်ချမ်းမြေကဒေါ်လာ88တန်းကုန်ကြပြီးဒါကိုတိုက်ရိုက်ပေးမဲ့အစားဘီဆိုဟာအဲ့ဒီမြေကိုပိုင်ဆိုင်တဲ့ကုမ္ပဏီတစ်ခုလုံးအားဝယ်ယူလိုက်ပါရင်ဒါဝေကိုအများသိအောင်ဖွင့်ရခြင်းမရှိတဲ့အတွက် online အပေါ်မှာလည်းသိပြီးမသိကြပါဘူးဒါပေမဲ့ဒီအရာဟာတကယ်ကိုပဲကြီးမားတဲ့14 acre ဖြစ်ပြီးတော့ student pay 4500 ရှိတဲ့အိမ်ကြီးတစ်လုံးနဲ့ Hawaii Royal Deluxe Style နဲ့ student pay 1900 ရှိတဲ့တေးခုခံတို့လိုမျိုးအားကြဆရာအဇောက်ဦးတွေပါဝင်ပါရင်နံပါတ်4 Mountain Cloud လက်ပတ်နိုင်ရွေဟာအင်မတန်ကိုမှဈေးကြီးပြီးမဲ့ချက်ပီဆူတို့မျိုးဘီလီယံနာတထေးဝေအတွက်ကတော့နိုင်နဲ့ပတ်သက်ပြီးတိတ်ပြီးမတုံးကြပါဘူးခေတ်ဆက်ဆန်နိုင်ရွေအစားဘီဆူဟာသူ့အနားယူပြီးနောက်မှာတော့ဒေါ်လာ 12,000 တန်ယူလစ်နာတင်ကိုဝတ်ဆင်တာမြင်နိုင်ပါရင်ဒီဒေါ်လာ 12,000 ဆိုတာကကျွန်တော်တို့အတွက်များတယ်လို့ထင်ရပေမဲ့သူ့အတွက်ကတော့ကြီးမားတဲ့ပမာဏမဟုတ်ပါဘူးဒါပေမဲ့သူဟာနိုင်ရွေနဲ့ပတ်သက်ပြီးအမြောက်အများမတုံးရလို့ Mountain Cloud လို့ခေါ်တဲ့အရာမ project ကြီးတစ်ခုကိုပြုလုပ်နေပါရင်ဒါကိုတိဆောက်ဆဲဖြစ်ပြီးတော့6ချားစီရကောင်းအောင်ဒေါ်လာ 42 တန်ကုန်ကြစီမှာဖြစ်ပါရီဒီစိတ်ကူးကို2018မှာရရှိခဲ့တာဖြစ်ပြီးအခုဆိုတော့ engineer ဝေဟာဝက်သက်ဆက်ကတောင်းမှာအေယာမနိုင်ကြီးတိဆောက်နေကြပါပြီနိုင်ကအပေ900မြန်ပြီးစီအရန်ကြီးတဲ့ပစ္စည်းတွေကြောင့်တကယ့်ကိုမှအင်မတန်ထူးခြားပါရီဒါပေမဲ့မထင်မှတ်ထားတဲ့အရာကတော့ဒီနိုင်ဟာနေနေညာကိုတဘဝလက်ပတ်မှုအတိုင်းအလုပ်လုပ်မှဖြစ်ပြီးတော့အနှစ်ပေါင်း1000ကျားမှပဲတစ်ခါသာအတန်မီမှာဖြစ်ပါရီတနေ့ကိုတစ်ချက်သာရွှေ့မှာဖြစ်ပြီးတော့နောက်နှစ်ပေါင်း
ตะตองจาเดอทีอเชิงโกทิ้งทาไปเมนายမျိုးကိုแจ็คကဖန်တီးခဲ့တာဖြစ်ပါလိဝေးกว่าတဲ့အနာကကတည်ရှိနေပြီးတော့အားလုံးရဲ့မျိုးဆက်တွေစီလက်ဆင့်ကန်းသွားမဲစွာကိုလူရဲ့အတွက်တတိပေးချက်တစ်ခုဖြစ်တယ်လို့သူကပြောဆိုပါရင်ကြည့်ရှုပြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ